ဟုတ်ကဲ့ပါဆက်လက်ပြီးတော့နောက်ထပ်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကကြတော့ဒီသုံးကွာမြို့နယ်မှာတောင်ထုံးမြေပိုင်ဆိုင်မှုနဲ့ပတ်သက်ပြီးလက်တလောအငင်းပွားမှုတွေဖြစ်နေတဲ့အကြောင်းအရာပါဒီသုံးကွာမြို့နယ်မင်းရွာအတင်းကြီးရွာအုပ်စုနီးကတောင်ထုံးမြေပိုင်ဆိုင်မှုနဲ့ပတ်သက်ပြီးတော့ဒီဒေသခံလယ်သမားတွေနဲ့ပေါ့နော်ရွှေပြောင်းလေယာဉ်လုကင်သူတွေရဲ့ကြားထဲမှာအငင်းပွားမှုတွေဖြစ်နေတယ်ဆိုပြီးတော့သိရပါတယ်ခင်ဗျာဟုတ်ပါတယ်သုံးကွာမြို့နယ်မင်းရွာအတင်းကြီးရွာအုပ်စုအနီးမှာဆိုရင်2000ပြည့်နှစ်နောက်ပိုင်းမှာတောင်ထုံးမြေပေါ်လာတာဖြစ်ပြီးလက်ရှိမှာတော့ဒီမြေရဲ့အကျယ်ဟာဆိုရင်ဧကအနေနဲ့ဧကတထောင်ဝင်းကျင်အထိကိုကျယ်ဝန်းတာလည်းဖြစ်ပါတယ်တောင်ထုံးနေတဲ့မြေအနီးမှာကြေးရွာနားကလယ်သမားတွေကလည်းဒီမြေပေါ်မှာဆိုရင်ထွန်ရက်ဆိုင်ပြိုးလုတ်ကင်ခွင်းအတွက်တိုင်းဆိုးရောက်ကိုရှောက်ထားပြီးခွင့်ပြုချက်လည်းရထားပြီးဖြစ်ပေမဲ့လည်းမြေတိုင်းတောင်မှုမလုံရသေးခင်မှာရွှေပြောင်းဆိုင်ပြိုးသူတွေရောက်လာတဲ့အတွက်ဒီလိုအငင်းပွားမှုကိစ္စရက်တွေကဖြစ်ပေါ်လာတာလို့သိရပါတယ်ဒါရင်းနဲ့ပတ်သက်ပြီးတော့သုံးကွာမြို့နယ်မင်းရွာအတင်းကြေးရွာကနေထိုင်သူတွေရဲ့ပြောပြမှုတွေကိုလည်းတင်ဆက်ပေးလိုက်ပါတယ်ရှင့်ကျွန်တော်မြေလို့မြရရင်ပေါ့တနမဲအေက50လျှောက်တဲ့အချိန်မှာကျွန်တော်ဒီလုပ်ငန်းပေါ်မှာပေါ့လုံနိုင်တဲ့အင်အားရှိမရှိမင်းမြန်းတဲ့အချိန်ကမှာကျွန်တော်တို့ဒါဟိုကမ္ဘောဇာဘန်တို့မြန်မာဒီမြစီဝမေးဘန်တို့ကိုကျွန်တော်တို့တနမဲကို30ပေါ့ကျူရင်းငွေကျွန်တော်အပ်ပြရပါတယ်ကျွန်တော်ကလုပ်ငန်းလုံနိုင်ပြီအနေဒါရှိမရှိကိုမေးတဲ့အခါမှာကျွန်တော်အဲ့မှာ30ဒီတွင်းရပါတယ်အဲ့နောက်ပိုင်းမှာတော့ကျွန်တော်တင်ခွင့်ပြုဖို့ရဖို့အတွက်ကိုတေကကို3,000လုံးတွင်းရမယ်ဆိုပြီးတော့ကျွန်တော်စေကတဏမေပရမချင်းဖွင့်ပြတဲ့ဒီမှာစေကကိုကျွန်တော် 3,000 လုံးပေါ့နော်တယောက်ကိုတဏမေတဏမေကို3,000 ကျွန်တော်တို့ပေးသွင်းမိမှာဒါကျွန်တော်တို့ပရမချင်းစေကခွင့်ပြချက်ပေးတာပါလုပ်ပိုင်ခွင့်ရပြီးတော့လဲကျွန်တော်တို့မှာဒီနှစ်ပေါ့2017ကိုတမိုးရသည်ကကျွန်တော်တို့လုံးလုံးရမဆိုင်ခဲ့တဲ့အတွက်ကြောင့်အဲ့မှာလဲကျွန်တော်ပူတင်းနိုင်မှုရှိပါတယ်ပေါ့ဟုတ်ကဲ့ပါဒါကတော့ဒီမင်းရအတင်းကြေးရွာပေါ့နော်ဒီကြေးရွာဘက်ကဒေသခံလယ်သမားတွေလက်ရှိကြုံတွေ့နေရတဲ့ဟာတွေနဲ့ဒီမြေတွေရဖို့နဲ့ပတ်သက်ပြီးသူတို့လှုပ်ဆောင်ခဲ့တဲ့အကြောင်းအရာတွေဒါပြောဆိုသွားခဲ့တာပေါ့လက်ရှိမှာဆိုလို့ရှိရင်အခုလိုမျိုးအငင်းပွားမှုတွေဖြစ်နေတာတွေနဲ့ပတ်သက်ပြီးတော့လယ်သမားတွေဘက်ကတော့ဒီအငင်းပွားမှုတွေကိုဥပဒေအကြောင်းအရဖြေရှင်းသွားမယ်ဆိုပြီးတော့လည်းပဲကိုရပိုင်းတွေပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုသွားခဲ့ပါတယ်အစိုးရအနေနဲ့လာမယ့်မိုးစပါးစိုက်မီပေါ့နော်စိုက်ချိန်အမီဥရီနဲ့အညီမြန်ဆုံးဖြည့်ရှင်းပေးဖို့အတွက်ကိုလည်းပဲဒေသခံလယ်သမားတွေကနေပြီးတော့လှူလာနေကြပါတယ်။ဒါရင်နဲ့ပတ်သက်ပြီးတော့လည်းပဲဒီဒေသခံလယ်သမားအချို့ရဲ့ပြောဆိုမှုတွေကိုဆက်လက်တင်ဆက်ပေးလိုက်ရပါတယ်ခင်ဗျာ။ဘယ်လိုဖြစ်လို့ဆိုတော့ဥရီအပြင်ဘက်ကလှုပ်လို့ရတယ်ဆိုရင်ကျွန်တော်တို့တွေကလည်းဒေသခံလူတွေဖြစ်တယ်။ဒေသခံလူတွေဖြစ်တဲ့ငါတို့ကတော့ဥရီထဲမှာစောင့်စားနေတယ်ငါတို့မလှုပ်ကြဘူး။ဥရီပြန်လှုပ်တဲ့လှုပ်လို့ရမယ်ဆိုအကုန်လုံးဒီဥစ္စာတွေကဥရီအပြင်ကိုအကုန်လုံးရောက်သွားနိုင်ပါတယ်။အခုလက်ရှိဆိုရင်လည်းဟိုပေါ့ကျွန်တော်အရင်ရှင်းမှာပေါ့နော်39ဦးကလုတ်ပိုင်ခွင့်ရတယ်အဲ့ဒီလူတွေကလုတ်ပိုင်ခွင့်ရပြီးတော့လုတ်လို့မရဘူးဒါသူတို့ကဥပဒေနဲ့ဆောင်ဆိုင်ပြီးတော့ဥပဒေအတိုင်းလုတ်နေတာလုတ်လို့မရဘူးဆိုရင်ဒီလူတွေကလည်းဥပဒေအပြင်ဟိုပေါ့ဒီပေါ့တယောက်နဲ့တယောက်ခိုက်ရန်ဒေါသတွေဒါရာဇဝမှုဖြစ်စရာအကြောင်းအများကြီးဖြစ်ကုန်ပါပဲဟုတ်ကဲ့ပါမြေတိုင်းဌာနဘက်ကတော့ဒေသခံတွေရဲ့လုတ်ပိုင်ခွင့်ရမယ့်မြေဧရိယာကိုတတ်မှတ်တိုင်းတာပေးဖို့အတွက်အစဉ်သင့်ရှိနေပေမဲ့လည်းရွှေပြောင်းစိုက်ပျိုးသူတွေရဲ့ကန့်ကွက်မှုတွေကြောင့်ပဲတတ်မှတ်တိုင်းတာပေးနိုင်ခြင်းတော့မရှိသေးဘူးဆိုပြီးမြေစည်ရင်ဦးစီးဌာနမြို့နယ်လက်ထောက်ဦးစီးမှုဖြစ်တဲ့ဦးညီညီအောင်ကနေပြောကြားထားတာဖြစ်ပါတယ်ဟုတ်ကဲ့ပါအခုဆိုရင်တင်ဆက်ပေးခဲ့တာကတော့သုံးကွာမြို့နယ်မှာတောင်ထုံးမြေပိုင်ဆိုင်မှုနဲ့ပတ်သက်ပြီးတော့ဒါဒေသခံတွေနဲ့ရွှေပြောင်းဒီနေရာလုတ်ကင်သူတွေရဲ့ကြားထဲမှာဆိုရင်အငင်းပွားမှုတွေဖြစ်နေတယ်ဆိုတဲ့သတင်းအကြောင်းအရာပါ